Hi, what's up, everybody? Welcome to Richard Inside Myanmar. I'm doing Susie Richard Inside Myanmar ကျိုးစွာဒီနေ့ပြောမယ့်ချက်ကတော့နှစ်ဆကျော်ခုံတက်သွား stock share တစ်ခုလေးဖြစ်ပါတယ်။ဒါတော့ biotech stock တွေဖြစ်ပါတယ်။ Richard Inside Myanmar ကိုအခုမှပထမဆုံးရောက်လာဆိုရင်ကျွန်တော် channel ကတော့အောင်မြင်တဲ့ပတ်သက်တဲ့အကြောင်းပြောတဲ့ channel ဖြစ်ပါတယ်။ပြီးတော့စီးပွားရေးရဲ့ business finance economics stock share investment အကြောင်းတွေပြောပါတယ်။အင်ချမ်းမြေရောင်းဝယ်ရေးအကြောင်းတွေပြောတဲ့ channel ဖြစ်ပါတယ်။ USA ဘယ်လိုလာရမလဲ USA မှာအောင်မြင်ဘယ်လိုလုပ်ရမလဲဆိုတော့ဟာတွေစိတ်ဝင်စားတယ်ဆိုရင်ဒီ channel ကို subscribe လုပ်ထားတယ်ပါ subscribe လုပ်ထားမှဆိုရင်ဒီမှာ bell လေးရှိပါတယ် bell လေး on နေထားမှဆိုရှိမှ video အားလုံးမလုပ်ရအောင်အကြောင်းပြဖြစ်ပါတယ် Okay ဒီ stock share တွေက ADAB လို့ခေါ်တယ်သူက style symbol လို့ခေါ် symbol nested stock share ပုံမှာရှိပါတယ်nested ပုံမှာ list လုပ်ထားတဲ့ stock share ဖြစ်ပါတယ်ဒီနေ့ 127% တက်သွားပါနှစ်ဆကျော်တက်သွားပါနှစ်ဆကျော်တက်သွားဆိုရင်ဒီမှာတော့ဂျာမနီနေရဆိုရင် 4.86 ပဲရှိတယ်ဒီမှာ$11.07 တက်သွားပါတယ်တက်သွားမယ် market cap လို့ကြည့်ရမယ်ဆို 8.64 billion ဖြစ်ပါတယ် 8.64 billion ဆိုတာ mid size capitalization ဖြစ်ပါတယ် mid cap ဆိုတာ market cap ဆိုတာ stock share တန်ဖိုးရဲ့ stock share ရဲ့မြောက်ထားတာ market cap လို့ခေါ်ပါတယ် market capitalization ဒါ mid cap ပါတိတ်လည်းမတည်ဘူးတိတ်လည်းမကြည့်ဘူး52 weeks တနေ့လုံးမှာအနည်းဆုံး71 cent ဖြစ်ပါတယ်တနေ့လုံးမှာအများဆုံး$12.77 cent ဒါမျိုး stock ဆိုတာအရင်ခုံတက်ခုံစင်းဆိုတော့ဒါတောင်းတော့နှလုံးသေးတဲ့လူတွေ investment လုပ်မရပါဘူး trade လုပ်မရပါဘူးအဲလုပ်မယ်ဆိုရင်များပြီးများဝယ်ပြီးများရောင်းကြများပါတယ်ဒီမှာ5 years ဆိုကြည့်ရမယ်ဆိုရင်ဒီမှာဆိုရင်$13ဒီကို88 cent ကြပါဒါနည်းတော့မဟုတ်ပါဘူးတစ်နှစ်ဒီမှာတော့ကြပါဒီမှာလည်းဒါပထမဆုံးမဟုတ်ဘူးပါဘူးဒီစချင်းဖွင့်ချင်းstock share IPO ဆိုရှိ IPO ဆို initial public offering initial public offering ဖွင့်မယ်ဆိုမှာ70.1 ရှိပါတယ်ရှိပြီးတော့$20တက်သွားတယ်ပြီးတော့ကျပါတယ်$8ကျပါ$8ဆိုနှစ်ဆထက်ဝက်အောင်ရောပါတော့တင်မကပါဘူး2015ကစတယ်မေလ10ရက်နေ့စဒါတဖြည်းဖြည်းကျပါ2016ကျတော့$4ရှိပါတော့20ကနေပြီးတော့$4ဆို4ပုံတမိုးရှိတော့$5ဆို4ပုံတမိုးရှိတော့ဒါပေမဲ့ညှော်နေချက်ရောင်စီလေးတန်းလာပါပြီဒီမှာတဖြည်းဖြည်းရတာ2007တဖြည်းဖြည်းထိုးတက်တယ်တက်ဒါပဲပြန်ကျပါကြည့်ရပြီး stock share down trend ကိုခေါ်ပါဘူးဒီကိုကြည့်ချက်ထိတ်ကြီးကိုဆက်ရမယ်ဆိုရင်မြင်းကြောင်းလေးဆက်ကြည့်ရမယ်ဆိုရင်ဒါ down trend လို့ခေါ်တာမြင်းကြောင်းဆက်ကြည့်ရမယ်ဆိုရင်အောက်ဆင်းနေမှာပုံမတက်ပါဘူးအောက်ရဲ့ဆင်းရဲ့ story မျိုးဆိုကျွန်တော်တပုံမကြပါဘူးဘာလို့ဆိုhistory repeats itself stock share တခုပါဆိုရင်တမိုင်းရနေပြီးတော့အရေးတကယ်တမ်းပါပါတယ်အရေးအကြီးဆုံးမဟုတ်ဒါပေမဲ့အရေးပါတယ်ထမှာပါပါတယ်ဘာလို့ဆိုအရေးက stock share ဒီ down trend ရှိရဆိုရင်နောက်ထပ်ဆက်ပြီးတော့ down trend ဖြစ်ဖို့များပါတယ် stock share okay တည်နေကြည့်ရအောင်ဘာများဖြစ်လို့တည်နေရှာကြည့်ရကျွန်တော်တွေ့ပါပါဒီမှာthe best positive cancer drug data ဒီက biotech stock ဖြစ်ပါတယ် Seaport company ဖြစ်ပါတယ် Seaport company ကျွန်တော်အရင်ကပြောခဲ့လို့ပါပဲ Seaport company က risk အရင်များတယ် return နဲ့များပါတယ်ဘာဖြစ်လို့ risk များဆိုတော့ Seaport ဆိုတာ100% ကျင်းနေတစ်ခုပေါ်တစ်ခုရမယ်လို့ဘယ်သူမှတာဝန်မခံဘူးဘယ်သူမှတာဝန်ခံလို့မရဘူးရောက်သွားရဆိုရင်ရန်ထုတ်တက်ပြီးတော့မရဘူးဆိုရင်ပြုတ်ကျသွားတာပါဘာလို့ဆေးမဖော်နိုင်ဘူးဆိုရင်အဲကုမ္ပဏီတစ်ခုကမကြခင်ဒေဝါခံရတော့မှာပါဘာလို့ဆေးဖော်မှာပဲသူဆေးကိုလူတွေဝယ်တော့မှာပဲသူပတ်စံရအောင်လို့ရောဆေးဖော်လို့လည်းမကဆေးဖော်စမ်းတပ်ခု3-4ခုလောက်ရပါတယ် phase 1 phase 2အကုန်လုံးလောက်ရတယ်တနေ့ဆိုင်မှာစမ်းတက်ပြီးမှရင်လူတွေမှာပြန်စမ်းတက်ရပါတယ်အဲ့လို volunteer လုပ်ပြီးစမ်းတက်ရပါstep တော်များပါတယ်စိတ်တစ်ခုဖော်မှဆိုတနေ့တော့2နှစ်ကြာတတ်ပါတယ်ပြောတခါရပြောမြ3-5နှစ်ဖြစ်ဆိုပြီးတော့ရှိတတ်ပါတယ်အဲ့တော့ကြောင့်စိတ်တစ်ခုအောင်မြင်သွားပဲဆိုရင်ပြီးတော့ FDA approval ရပါမှာ FDA approval ရတော့မှာပဲ
သူပေးတတ်တယ်ရမှာပေးတတ်တယ်ရမှာဆိုတခါလေးကျရင်10နှစ်ပေးတခါကျရင်30ပေးနှစ်ကြာညာကောင်းနေတယ်မှာဘာဖြစ်လို့ဆိုတော့ပေးတတ်တင်ပြီးတော့ပေးတတ်တင်ထားမှာတခြားလူတွေကိုခိုးကူမရဖြစ်ပါတယ်ဂျင်းတော့ခိုးကူမရအခေပေးတတ်မတင်ထားဘူးဆိုတော့ကိုစေးထုတ်ပြီးရတယ်ချက်ချင်းဆေးကိုယူပြီးတော့ချက်ချင်းတခြားဆေးကုမ္ပဏီတွေမျိုးခိုးပြီးတော့ကူးမှဖြစ်ပါတယ်အဲဒါဆိုဘယ်သူမှ innovation မလုပ်တော့ဘယ်သူမှစွန့်အောင်တီထွင်သူရှိတော့မဟုတ်ပါဘူးအဲဒါကြောင့်ပေးတတ်နေရှိရဆိုရဒါကောင်းပါတယ်နောက်ပိုင်းပေးတတ်10နှစ်တန်နေဖြစ်ဖြစ်10နှစ်ကျော်သွားရောသူများကုမ္ပဏီတွေဆက်အတူတူလိုက်ထုတ်ရပါပြီ Shares of biotech firm near debate in price Friday morning after the company presented positive data on its experimental drug cell therapy which is designed to treat a range of cancer အမျိုးမျိုးကုသပေးတဲ့ cell therapy နဲ့ဆိုစမ်းသပ်တာ positive data ဖြစ်ပါတယ်တင်းကောင်းတွေထွက်လာပါတယ်အဲဒါကြောင့်ထိုးတက်ပါပါ The company said the trials of its Spear T-cell therapy show a 50% response rate in patients with synovial sarcoma ရှိတဲ့ patient တွေမှာဆိုရင်50% ပြပါတယ် positive စာပြပါတယ် synovial sarcoma ဆိုတာပါတယ်ဆိုသိချင်တော့ Google စာကြည့်တော့ရပါတယ်ဆရာမဟုတ်တာ 100% သိမှမထင်ပါဘူး Okay, synovial sarcoma is a rare type of cancer. It affects soft tissue which connect, support, and surround bones and organs in your body. These may include muscle, fat, blood or lymph vessels, nerves, tendons, and lining of your joints. Very few people get this disease. ဒီကတော့ဒီယောဂလူတိုင်းမရပါဘူးအရင်နဲပါတယ်သူကကင်ဆာအရင်ရှားပါတဲ့ကင်ဆာတိုက်မျိုးဖြစ်ပါတယ် soft tissue ဖြစ်ပါတယ် soft tissue ကိုထိခိုက်ဖြစ်ပါတယ် soft tissue ဆိုတာဘာလဲဆိုတော့အယိုးနဲ့ organ နဲ့ဆက်ပေးထားတဲ့အယိုးနဲ့ကလေးစားရဲ့ဆက်ပေးထားတဲ့ဟာတွေကို tissue ကို soft tissue ကိုခေါ်ပါတယ် support လုပ်ပြီးတော့ soft tissue အဲ soft tissue ပါမယ်ဆို muscle လည်းပါမယ်ကျိုးသားလည်းပါမယ်အစီလည်းပါမယ်တွေးရဖြစ်မယ် lymph vessel ရှိမယ်အမျိုးရှိပါတယ် nerve မှာရှိနေတဲ့ tendons မှာရှိနေတဲ့lining of your joints တွေမိတာtissue တွေမှာရှိနေမှာဒီကြည့်ရတော့ဒီယောဂအရင်ရှားပါတဲ့ယောဂပါလူနေပဲရတယ်ပါတယ် Okay, the company also reported confirmed response in lung cancer patients had previously reported confirmed response in head and neck cancer patients ကြည့်ရတော့ဒီ Spear T-cell therapy ဆိုတာဒီ synovial sarcoma တွေမကောက်အဆုတ်တင် cancer ဖြစ်တဲ့လူတွေ positive response ရှိတဲ့ပုံရှိပါတယ်ပြီးတော့ခေါင်းနဲ့နေမင်းနဲ့ cancer ရှိတဲ့လူတွေလည်း positive response ရှိပါတယ် Okay အဲ့ဒါဆိုကောင်းပါတယ်ဘာဖြစ်လို့ဆိုတော့တခုဒီ synovial sarcoma ဆိုရင်လူတိုင်းလူမရတဲ့အတွက်ကြောင့်ဒီဟာပဲလုပ်မယ်ဆိုရင်ဒီဆေးရဘလို့မှ commercially feasible ဖြစ်ပါဘူးရောင်းဖို့ဆိုတာမဖြစ်နိုင်ပါဘူးဘာဖြစ်လို့ဆိုpatient အများကြီးမရှိဘူးဆိုရင်အများကြီးရောင်းမရပါဘူးဒါပေမဲ့တခုကောင်းတာသူကအဆုတ်ကင်ဆာမှာအတွက်လည်းကောင်းတယ်ပြီးခေါင်းနဲ့ level ကင်ဆာရှိရဆိုဒီပို့ပြီးကြည်ပြ target audience ပို့ပြီးကောင်းပါတယ်target audience market အရင်ကောင်းပါတယ်များတွေကောင်းနေပါ phase 2စလာမယ်တဲ့မကြခင် T-cell therapy in esophageal junction cancer early nation နောက်နှစ်မှာဆိုပြီးစပြီးတော့ phase 2 trial လုပ်တော့မှာပဲအဲ့ဒါပဲစဉ်းစားကြည့်ပါအခုကphase 1 trial ပဲရှိပါတယ် phase 1 trial phase 2 trial နောက်တစ်နှစ်2021နောက်တော့မှ expect to launch the drug in US in 2022ကျမှဆေးကိုထုတ်မှာပါဒါကိုကြည့်စရာမြေဆေးထုတ်ထုတ်ပေါ်မှာဆိုရင်နေ့ကအနည်းဆုံး3-5နှစ်ကြာပါတယ်3-5နှစ်ကြာဆိုအဲ့ဒါဒီဆေးရမအောင်မြင်ဆိုရင်ဒါအောက်ပလုံမှာပတ်စံတွေက research လုပ်ထားတဲ့ research develop အောက်ပလုံမှာသူ scientist ပတ်စံပေးတာရှိလာကပေးတာရှိပြီး laboratory လာကပေးတာlaboratory ဝယ်ထားတာရှိအဲ့အောက်ကဝယ်ထားလို့ခါတာရှိအဲ့ဒါအောက်ပလုံမှာအဲ့ဒါကြောင့်များဆေးများထုတ်နေတဲ့ကုမ္ပဏီဆိုရင်များပို့ပြီးထိုးတက်တာမြန်ပါတယ်ဒါအောင်ကြည့်ပါဆိုရင်နောက်တစ်ပတ်တနေ့လာနေကြရင် market ဖွင့်ကြည့်တာပါဒီ stock ရှင်ကျပါလိမ့်မယ်ဘာလို့ဆို after hours မှာကြာ after hours နဲ့ regular hours မတူပါဘူး regular hours ဆိုတာဒါ
မနက်9 နာရီခွဲကနေညနေ4 နာရီခွဲထိလောက်ပါ Eastern Time Eastern Standard Time so trade လောက်ပါ after hours ဆိုပြီးသွားမှညနေ4 နာရီခွဲနောက်ပိုင်းကျမှအဲ့တော့4 နာရီနောက်ပိုင်းကျမှ trade လုပ်ရဟာ after hours ဆိုခေါ်ပါတယ် okay after hours ကြားရဆို Tuesday မှာကြားပုံရပါတယ်ဘာလို့ထုံးစံဆိုလူတွေကဒီမှာအများကြီးဒီမှာဝယ်ထားတဲ့လူတွေရှိတယ်ဒီမှာဝယ်ထားတဲ့လူရှိတချို့တစ်နေ့90ဆိုပြီးပြုတ်ကြပါတချို့တွေမရောက်ပါဘူးအများစုမရောက်ဒါပေမဲ့ပြန်တက်လာရဆိုလူတွေကရောက်ဖို့ဆိုတာမြင်မြင်သူကဟိုစိုင်းငယ်နေပါမြင်သူကခလုံးမြင်နှိတ်ချင်တယ်အားကြောင့်ညာတော့ပြချင်းထိုးတော့ပါဆိုရင်ရောင်းတဲ့လူတွေများလာပါရောင်းလို့များဆိုသူနောက်တည့်ရဆိုထိုးကြတတ်ပါတယ် okay let's go back to the slide free store နဲ့ audio book ယူပါစောင်းအလကားဖောက်ရပါတယ်ပြီးတော့ stock share 3ခုဆိုရင်လိုချင်အောက်မှာ click လေးနှိပ်တာပါ okay ဒီ lesson လေးကိုဘာပညာရရတယ် subscribe လုပ်ထားပါ like လုပ်ထားပါ share လုပ်ထားပါ lesson လေးကိုအောက်မှာ comment ပေးတော့ရပါတယ်ဘာဒီ what do you learn today okay တင်တဲ့ရှင်းတော့ရပါတယ်အသိမိတ်ဆွေအလုံးရက်30တို့ရဘယ်လိုလုပ်မလဲဆိုတော့တင်တဲ့ဖြစ်ပါ US မှာအလုံးရှာခြင်းဒီတင်တော့တက်ရပါတယ်တောချင်ဆိုတောတက်ချင်ဆို courses.richardinsidermm.com ပါ courses.richardinsidermm.com ပြီးတော့အင်ဂျိုးဆောင်အနေနဲ့စီးပွားရေးရက်60ဘယ်လိုစမလဲဆိုတော့ပြောထားဖြစ်ပါတယ်အင်ဂျိုးဆောင်လုပ်ငန်းဆိုတာ2000ရှိုံနဲ့စအောင်ရပါပြီပြည်နယ်ပေါ်မူတည်ပြီးတော့ဒါ USA တခုလုံးမဟုတ်ပါဘူးတခြားနိုင်ငံဆိုတာဒီ principle အတူတူပါကျွန်တော်ဒါတင်ထားဆိုအင်ဂျိုးဆောင်နဲ့ client ရဘလို့ရှာမလဲ customer ရဘလို့ရှာမလဲများများရဘလို့ရှာမလဲဆိုတော့ပြောထားပါပြီးတော့ script practice ပါဇာတ်နေပြီးတော့ customer တခုပြောရင်နောက်တစ်ခုဘယ်လိုပြန်ပြောရမလဲဆိုတော့ဒီတင်ထားမှာဖြစ်ပါတယ်ဒီအလုပ်ငန်းတစ်ခုကဘွဲမရဘဲနဲ့တသိန်းကျော်ရနိုင်ဒီလုပ်ငန်းရှားပါတယ်နှစ်ခုသုံးလေးခုပဲရှိပါတယ်ဒါ real estate တစ်ခုအင်ဂျင်ဂျိုးဆောင်ဘွဲမရတယ်တသိန်းကျော်ရနိုင်ချက်ရှိပါတယ်ပြီးတော့ဒီ company real estate business အောင်မြင်ပါမယ်ဆိုဒီ real estate business အောင်မြင်ပါတခြားလူကိုရောင်းရပါတယ်လာဝဲလူရှိတတ်ပါတယ် okay စိုင်းတော့မှာ courses.richardinsidermm.com ပါအောင်မြန်မာလို့ပြောထားဖြစ်ပါတယ် stock share တင်တဲ့register လုပ်ရပါသေးတယ်ဟိုတနေ့စာ special access ပေးတာပါတနေ့စာကျွန်တော်လည်း question ရှိရဆိုရင်တင်တဲ့မှာအောင်ကျောင်းသူတွေအများကြီး discussion မှာမေးထားကြပါတယ်တချို့တွေဒီ stock share တင်တော့အရင်တော့ပေါ်ကြပြီးတော့အင်ချဗီကျူတော့လုပ်ငန်းကိုစိုင်းလုံးတွေအများကြီးပါဒါနောက်ကြမှာဖွင့်ပါမှာအမြင်မြန်စိုင်းလုံးလာမှာ special price ရမှာတော့ okay stock share တင်တော့စိုင်းလုံးလာမှာ courses.richardinsidermm.com so ဒီတော့ဆက်တော့ကြည့်ဆိုတော့ဒီမှာဆက်တော့ရပါတယ် voice mail နဲ့ Instagram မှာပို့ရပါတယ် so thank you for watching I will see you in the next video bye bye